England Premier League, Italy Serie A, Spain La Liga နဲ့ဒီကမ္ဘာလုံးကဘောလုံးပွဲတွေကိုကြည့်ရှုဖို့အတွက် Chess Sport Application ကိုဒေါင်းလုဒ်ဆွဲထားလိုက်ပါကြည့်ရထားတာမဟုတ်ပါဘူးအားလုံးပျော်ကြတဲ့ဟာကိုသိရတဲ့အတွက်တော်တော်ဝမ်းသာပါတယ်ဒီဟာလေးကကျွန်တော်လည်းဟိုအပျော်ပဲတင်လိုက်တာပါဒီနေကောင်းနေလားနေကောင်းတာတွေရဲ့နေကောင်းတာကိုမေးတဲ့သချင်းတွေကိုကျွန်တော်ဟိုကျွန်တော်ခေါင်းထဲမှာပေါ်လာတဲ့သချင်းတွေကိုကျွန်တော်စုပြီးတော့ဒီတိုင်းအပျော်လေးတင်လိုက်တာအားလေးပေါ်မှာအားပေးရတော်တော်ကြမ်းဝကြတဲ့အတွက်တကယ်ပါအခုကြည့်ရှုနေကြတဲ့ပရိသတ်တွေရောအဲ့ဗီဒီယိုဖိုင်လေးကိုအားပေးတဲ့ပရိသတ်တွေအကုန်လုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့နေလို့ရောကောင်းရဲ့လားနေလို့ကောင်းပါတယ်နေရောကောင်းရဲ့လားနေလို့ကောင်းပါတယ်နေရောကောင်းရဲ့လားနေလို့ကောင်းပါတယ်နေနေကောင်းရဲ့လားငါနေကောင်းပါတယ်နေလို့မကောင်းရဲ့လားကွယ်နေလို့တော့ကောင်းပါတယ်ဟာအဲ့လိုမဟုတ်အဲ့ဒါကျွန်တော်အခုအင်တာဗျူးမေးမှပြန်ကြားရတာကောင်းပါတယ်ဘာဖြစ်ဟုတ်ကောင်းရဲ့ဆိုတာကြည့်ရပါပရိသတ်နဲ့သူတချင်းလေးကြားထဲမှာအမတ်တရားဖြစ်ဟိုဖောက်လုံးလေးတစ်ခုဖြစ်သွားတာပေါ့ဗျာဒါကျွန်တော်ကတော့ကျွန်တော်အရှိတိုင်းကျွန်တော်ဟာသားရှိတဲ့ညံနဲ့ idea နဲ့ပေါင်းဆက်ပြီးကျွန်တော်ကတော့သူတို့အတိုင်းပြန်ဝင့်ပြီးပြန်ဆိုလိုက်တာအဲ့ဒါလေးပေါ်မှာအခုပရိသတ်တွေအဲ့လောက်တော့အားပေးကြတယ်ဆိုတော့ဒါတော့ while လေးကျွန်တော်တို့တွေ့တော့ question မလားမသိဘူးဒါပေမဲ့ဟိုကြားရတာလေးကချစ်ဖို့ကောင်းပါတယ်ဟုတ်ကဲ့ဒါမို့ဒါညီကိုချင်းဖောက်တာသူဟိုမှာပေါ့တချင်းကတင်းရတဆုံသွားပါပေါ့နော် pop rock အမနောက်ဆုံး hip hop rap စသားလေးမှာနေကောင်းရလားစသားလေးကိုကိုယ့်ရဲ့ဟာကိုကိုကအနည်းဆက်ဆုံးစဉ်းစားမိတယ်အဲ့ဒါလေးမှာသူတိုင်းပဲ like ဝက်လိုက်ပြီးတော့ဖောက်လိုက်တယ်အဲ့ဒါကိုလေအကုန်ပချံဦးဖောက်တယ်တို့ညီကိုချင်းချင်းလက်ချံမှာမဟုတ် throw ရင်တော့ကျွန်တော်ကတော့ဟာတန်လိုကေးချင်းကအိမ်ရှိအိမ်နောက်မီးဖို့ကြောင်းနောက်ဘေးကိုတန်တာအဲ့မှာနေမဲ့ပြီးသွားတယ်ဟိုနောက်လုတ်ပြမဲ့ဟာတွေကဘာတွေလုတ်ပြမဲ့ဆိုတာဟိုအခုလိုမပြောတာတည်းကျွန်တော်တကယ်လဲကျွန်တော်ကြတော့ low profile နေတာများတယ်ကိုဘိုက်ကိုရဲ့ဒီကားရိုက်တွေပုံနေတော့မတင်မဲနဲ့ကိုဘိုက်ကို AC လေးပဲ Facebook သုံးတယ်ဒီဟာသား video ဆိုတာလည်းအလင်းတင်လို့ဒီခါမှာတင်ပြလိုက်တဲ့အခါမှာပရိသတ်နဲ့ထတ်တူကြွားလို့ဒီဟာလေးကတကယ်ကိုပတ်သွားတာပါဒီနေကောင်းရင်နေလို့ကောင်းပါတယ်ဆိုတဲ့ဟာလေးကအဲ့အတွက်လည်းတကယ်ဝမ်းသာပါတယ်နောက်ထပ်လည်းကျွန်တော်အလင်းတင်တယ်လို့ကျွန်တော်တင်ဆက်သွားမယ့်ဟာလေးတွေရှိပါတယ်ဒါပေမဲ့ကျွန်တော်ကတစ်ဖက်မှာလည်းရိုက်ကူးရင်းနဲ့အချိန်ယူရအတွက်အဲ့လို fanny လေးတော့အများတန်းတော့မတင်ဆက်နိုင်ဘူးပေါ့ဗျာကျွန်တော်လင်းတင်တဲ့အခါမျိုးအခုလိုမျိုးမထင်မှတ်ထားတဲ့အခါမျိုးမှာလို့ကြာပြီပုံကနေအဲ့လိုမျိုးတင်တင်တက်တက်ဟာလေးတော့ရှိမှာပါခင်ဗျာဟုတ်ကဲ့